ဒီနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါခရစ်တဘာဖွင့်ပြိုးပြီးနိုင်ငံခုနှစ်နိုင်ငံရဲ့ G20 အစည်းအဝေးကျင်းပနေပါတယ်ဒီတခါတော့သမ္မတ Trump နဲ့သူ့ရဲ့ American ပထမဗျူဟာနဲ့ပတ်သက်လို့ဝေဖန်ပြင်ထင်ခံရမဲ့သဘောရှိပါတယ် American နဲ့ Japan ကိုရီးယားတို့ထိပ်သီးဆွေးနွေးပွဲမစခင် Japan အလိုမှာပဲ Japan ကိုရီးယားခေါင်းဆောင်ဘက်က short pay တန်ပေးဖို့ပြင်ဆင်ထားပြီးဖြစ်ကြောင်း American သံအရာရှိတူကပြောလိုက်ပါတယ်ပန်ကာတပေးထားတဲ့ mobile phone တွေအပါအဝင်ကမ္ဘာနည်းပညာလောကကသတင်းတွေကိုလည်း click system မှာရှုစားဖို့ရှိပါတယ်ခင်ဗျာ။ဖွံ့ဖြိုးပြီးခုနှစ်နိုင်ငံရဲ့ G20 နှစ်ပတ်လည်အစည်းအဝေးကိုကနေဒါမှာကျင်းပနေပြီဖြစ်ပါတယ်။ American သမ္မတ Trump ကတော့ဒီ G20 နိုင်ငံတွေအနေနဲ့ Russia ကိုပါပြန်ထည့်ပြီး G8 ပြန်လုပ်သင့်တယ်လို့ဆိုပါတယ်။ဒီတကG20အစည်းအဝေးမှာကုန်သွယ်ရေးမခြေလှယ်မှုတွေကြောင့် Washington နဲ့ Japan 6နိုင်ငံအကြားမှာလည်းပြင်းပြင်းထန်ထန်ဆွေးနွေးရမယ်သဘောရှိပါတယ်။မတ်ယောင်ကပြောပြမှာပါ။ထောင်ထဲချီတဲ့ဆန္ဒပြသူတွေကွိဘက်မျိုးရဲ့လမ်းတွေပေါ်ရောက်နေကြပါတယ်။သူတို့ဆန္ဒပြရတဲ့ရည်ရွယ်ချက်ကလည်းအမျိုးမျိုးပါ။ထိပ်သီးဆွေးနွေးပွဲကိုဆန္ဒပြသူတွေမနှောက်ယှက်နိုင်အောင်ကနေဒါအစိုးရကရဲနဲ့စစ်သား1000ချထားပါတယ်။ကွိဘက်ရဲ့မြောက်ဖက်မိုင်90လောက်အကွာမှာရှိတဲ့လာမယ်ဘေးမျိုးကဒီဟိုတယ်ကြီးမှာခေါင်းဆောင်တွေတွေ့ကြပါမယ်။ဒေါ်နယ်ထရမ့်ရဲ့သွင်းကုန်တင်းကျပ်တဲ့အစီအမံတွေကြောင့်တခြားခေါင်းဆောင်တွေကသူ့ကိုဝေဖန်နေကြပါတယ်။Trump ကတော့ဒီလိုလုပ်တာဟာ American အကျိုးစီးပွားအတွက်လို့ပြောပါတယ် The American steel and aluminum industry has been ravaged နိုင်ငံသားသွင်းကုန်တွေကြောင့် American ရဲ့တန်မြင့်နဲ့ aluminum လုပ်ငန်းကပျို့လဲပျက်စီးနေပြီးကျွန်တော်တို့နိုင်ငံတကယ်ထိခိုက်နေပါတယ်ဒီထိပ်သီးဆွေးနွေးပွဲကိုလာတဲ့ခေါင်းဆောင်တွေကလည်းဒေါသထွက်နေကြပါတယ်ပြင်သစ်သမ္မတ Macron ကဘယ်ခေါင်းဆောင်မှယာတုမတိမြဲဘူးလို့ Trump ကိုသတိပေးလိုက်ပါတယ်ကနေဒါဝန်ကြီးချုပ်ကလည်းဒေါ်နယ်ထရမ့်ကိုတုံ့ပြန်ပြောဆိုခဲ့ပါတယ်။ Ce propos risible que le Canada, la France ကနေဒါတို့ပြင်သစ်တို့ကအမေရိကန်ရဲ့လုံခြုံရေးကိုချင်းချောက်တယ်လို့ပြောတာကတကယ်ရည်စရာကောင်းပါတယ်။တကယ်တော့ကျွန်တော်တို့မဟာမိတ်ဖြစ်ရှိနေတာကြားလာပါပြီ။အမေရိကန်ကိုတုံ့ပြန်ရေးမှာကနေဒါဟာဥရောပသမဂ္ဂရဲ့ထောက်ခံမှုကိုလည်းတောင်းခံနေပါတယ်။ဗြိတိန်ဝန်ကြီးချုပ်ထရီဇာမေကအမေရိကန်ရဲ့အခွန်တိုးမြင့်ကောက်ခံမှုဟာမမျှတဘူးလို့ပြောထားပါတယ်။ဗြိတိန်အနေနဲ့နိုင်ငံတကာနဲ့အကောက်ခွန်မဲ့ကုန်သွယ်ရေးအတွက်ဆက်လုပ်သွားမယ်လို့လည်းဆိုပါတယ်။ကနေဒါလမ်းမတွေပေါ်မှာတော့ G7 ထိပ်သီးဆွေးနွေးပွဲတိုင်းမှာတွေ့နေကြပုံတူဟာသအယုတ်ကြီးတွေကနေရာယူနေပါပြီ။ခေါင်းဆောင်တွေကြားမှာလည်းဘသူကဘသူအပေါ်ချိမ့်ချောက်နေသလဲဆိုတာနဲ့ကုန်သွယ်ရေးပြဿနာအပြေရှားရဖို့ရှိနေပါတယ်။ကျမရည်အောင်ပါရှင်။ကိုယ်တော်ချနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားပါဗောခင်ဗျာ။ရခိုင်ပြည်နယ်ရေးကိစ္စပေါ်ပေါ်ရင်နိုင်ငံတကာဆက်ဆံရေးကိစ္စရတွေကိုဆွေးနွေးတဲ့ရပ်ဖက်စစ်ဖက်လွတ်တော်ခေါင်းဆောင်တွေရဲ့စီဝေးကိုဂျူလာ၈ရက်နေ့ဗလက်ပိုင်းကနိုင်ငံတော်သမ္မတအင်ဒိုမှာကျင်းပခဲ့တယ်လို့သမ္မတယုံကသတင်းထုတ်ပြန်ပါတယ်။ဘင်္ဂလားဒေ့ရှ်ရောက်ဒုက္ခသည်တွေပြန်လည်ခံနိုင်ရေးအတွက်ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့အစိုးရအကြားနားလည်မှုစာချုပ်အားလက်မှတ်ရေးထိုးခဲ့တဲ့အချိန်လေးစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းမှုတွေနဲ့စင်ကာပူမှာကျင်းပခဲ့တဲ့အာရှပစိဖစ်လုံခြုံရေးဆိုင်ရာ Shangri-La ဆွေးနွေးပွဲနဲ့ပတ်သက်တဲ့ကိစ္စတွေကိုအဓိကထားဆွေးနွေးခဲ့ပါတယ်။အဲဒီစီဝေးကိုသမ္မတဦးဝင်းမြင့်အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဒုတိယသမ္မတနဲ့လွတ်တော်ဥက္ကဋ္ဌတွေအပြင်ကာကွယ်ရေးဦးစီးချုပ်နဲ့ဒုတိယကာကွယ်ရေးဦးစီးချုပ်ကြီးပြည်ထောင်စုကာကွယ်ရေးနဲ့နယ်စပ်ရေးရာဝန်ကြီးတွေအပြင်တိုင်ပင်ခံရုပ်ကြီးဦးကျော်တင်ဆွေပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ဝင်ကြီးဦးကျော်တင်ပြည်သူ့ရှင်းနေကြုံနဲ့သမ္မတရုပ်တုဝင်ကြီးဦးမင်းသူတို့တက်ရောက်တဲ့ဆိုပြီးသတင်းထုတ်ပြန်ထားပါတယ်။အမေရိကန်ရဲ့စီးပွားရေးတန်တမာရေးပြဿနာတွေကြုံနေကြတဲ့တရုတ်သမ္မတရှီဂျင်ပင်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့ဘေဂျင်းမြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။သမ္မတရှီကနိုင်ငံတကာစာမျက်နှာမှာဘလို့ပဲဖြစ်နေပါစေတရုတ်နဲ့ရုရှားဟာတကူးရဲ့အကျိုးစီးပွားကိုတကူးကအမြဲကူညီဆွတ်ချောက်ပေးခဲ့တာဖြစ်တယ်လို့ပြောပါတယ်။ဩစတြီးယားကပြည်ပကနေထောက်ပံ့မှုတွေရနေတဲ့မွတ်စလင်အီမန်အယောက်40ကိုနှင်ထုတ်ပဲလို့ကြေညာလိုက်ပါတယ်။နောက်ပြီးဘာသာရေးအဖွဲ့အစည်းတချို့နဲ့ဗလီ9ခုကိုလည်းပိတ်ပစ်မယ်လို့ဆိုပါတယ်။ဩစတြီးယားဝန်ကြီးချုပ်ဖက်စတီယန်ကတ်စတာဒါဟာအစ္စလာမ်ဘစ်နိုင်ငံရေးကိုဖြိုခွဲပစ်တာဖြစ်တဲ့ဩစတြီးယားမှာဒီလိုစင်ပြိုင်လူမှုအသိုက်အမြုံတွေအတွက်နေရာမရှိဘူးလို့ဆိုပါတယ်။တူရကီကထောက်ပံ့ပေးနေတဲ့ဗလီတချို့ကိုဝင်ရောက်စစ်ဆေးမှုတွေလုပ်ခဲ့ပြီးတဲ့နောက်မှာအခုလိုကြေညာလိုက်တာဖြစ်ပါတယ်။
မေရိကန်ပြည်သူမှာတရားမဝင်ဝင်ရောက်လာခဲ့တယ်လို့ယူဆရတဲ့လူပေါင်း1600ကိုအကြီးအကဲတွေကိုပို့လိုက်ပါတယ်။အမေရိကန်ဝန်ကြီးချုပ်ကြီးအာနာပိုင်တွေကသမ္မတထရန့်ရဲ့လုံးဝသိပ္ပံနဲ့ဘူဝါဒကိုအကောင့်ထဲပုံနေကြတာဖြစ်ပြီးနေဆက်ကိုတရားမဝင်ဖျက်ချော်သူတိုင်းကိုရာဇဝတ်မှုနဲ့ဆွဲဆိုသွားမှာဖြစ်ပါတယ်။အဲဒီလူတွေကတစ်ထောင်လောက်ကိုတော့ကယ်လီဖိုးနီးယားကထောင်တစ်ခုထဲမှာအတူထားမှာဖြစ်ပါတယ်။အင်္ဂါဂျိုးပေါ်မှာထပ်မံတွေ့ရှိမှုတွေအရဆိုရင်အဲ့ဒီဂျိုးမျက်နှာပြင်ပေါ်မှာသက်ရှိတမျိုးမျိုးရှိနေနိုင်တယ်လို့ NASA ကပြောပါတယ်။အမေရိကန်မျိုးသားအကသာအေဂျင်စီ NASA ကအင်္ဂါဂျိုပေါ်လွတ်တင်ထားတဲ့ Curiosity Rover ယာဉ်ကဂျိုမြေတပြင်ရဲ့အောက်5စင်တီမီတာအနက်လောက်မှာ Organic Molecule တွေကိုတွေ့ခဲ့တာကြောင့်ဖြစ်ပါတယ်။အဲ့ဒီအရာတွေမှာဇီဝဖြစ်စဉ်တွေကိုအခြေခံအားဖြင့်ရှင်းနိုင်ပေမဲ့နောက်ထပ်သေချာလေ့လာဖို့တော့လိုလိမ့်မယ်လို့လည်းဆိုပါတယ်။နောက်4ရက်လောက်နေရင် Donald Trump ဟာအမေရိကန်သမ္မတတွေ့တဲ့မှာပထမဆုံးချိန်မြောက်ကိုရီးယားခေါင်းဆောင်နဲ့တွေ့တဲ့သမ္မတဖြစ်လာတော့မှာပါ။စနေနေ့ G20 စီဝေးပြည်ရနဲ့သူကစင်ကာပူကိုတန်းတော့မှာဖြစ်ပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးကတော့သူ့ကိုမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ဦးကနျူကလ িয়ার လက်နက်ဖျက်သိမ်းဖို့အတွက်လဲပြင်ဆင်နေတယ်လို့ပြောထားတဲ့အကြောင်းနိုင်ငံခြားအဲ့ဒီဆွေးနွေးပွဲမှာဆွေးနွေးမဲ့အကြောင်းအရာတချို့အပေါ်မှာလဲသဘောတူညီချက်ရဖို့နှိစက်နေတယ်ဆိုပြီးပြောပါတယ်။ကိုအောင်သွင်းကဆက်ပြောပြမှာပါ။ထိပ်သီးဆွေးနွေးပွဲဖြစ်ဖို့တေချာတလို့ရှိနေပေမဲ့ဒီတိုင်းပြည်နှစ်ခုရဲ့မဟာဗျူဟာရည်မှန်းချက်တွေကတော့မရှင်းလင်းလှသေးပါဘူး။အမေရိကန်ကမြောက်ကိုရီးယားကိုနျူကလ িয়ার လက်နက်တွေစွန့်စေခြင်းပဲမဲ့အခုဆွေးနွေးပွဲမှာနျူကလ িয়ার လက်နက်ဖျက်သိမ်းရေးကိစ္စဆွေးနွေးမယ်လို့တော့အတိအကျပြောကြတာမတွေ့ရသေးပါဘူး current model doesn't work he ကျွန်တော်နဲ့လူချင်းတွေ့ရတော့ကတော့နျူကလ িয়ার လက်နက်စွန့်မှုရည်ရွယ်ထားတဲ့ပုံမျိုးသူ့မှာတွေ့ရပါတယ်လက်ရှိပုံစံနဲ့ဆက်အလုံးမဖြစ်တော့ဘူးဆိုတာလည်းသူသဘောပေါက်ပါတယ်နျူကလ িয়ার လက်နက်စွန့်ဖို့သူပြင်ဆင်ထားပြီးတော့အရင်တုန်းကလုပ်ခဲ့တာမျိုးတွေလုပ်လို့မရတော့ဘူးရဲရဲဝင်းဝင်းပြက်ပြက်သားသားဆုံးဖြတ်ရတော့မယ်အချိန်လို့သူသဘောပေါက်ပုံရပါတယ်ပြက်ပြက်သားသားဆုံးဖြတ်ရမယ်ဆိုတာကအမေရိကန်နဲ့မြောက်ကိုရီးယားကြားကနျူကလ িয়ার လက်နက်လျှော့ချရေးသဘောတူညီမှုကိုဆိုလိုတာလားလို့မေးတော့ yes ဟုတ်တယ်လို့သူကဖြေပါတယ် no ဒေါ်နယ်ထရန့်ရဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေတို့နှစ်ယောက်မြောက်ကိုရီးယားအရေးနဲ့ပတ်သက်ပြီးတွေ့ဆုံခဲ့ကြမှာထရန့်ကသူ့သဘောထားကိုအခုလိုပြောပါတယ်စိတ်လှုပ်ရှားစရာကောင်းတဲ့တွေ့ဆုံမှုဖြစ်မှာပါကျွန်တော်နိုင်ငံကလူတွေနဲ့ဘယ်တော့မှမတွေ့ဘူးမသိခဲ့ဘူးတဲ့လူတွေအများကြီးနဲ့ဆုံရမှာပါလူချင်းပြမဆုံတွေ့ဆုံမှုအရင်ဆုံးအဓိကထားစ조사နေရတဲ့ချိန်မှာသဘောတူညီမှုတစ်ခုချုပ်ဆိုနိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်တွေတိတ်မထားကြဖို့လည်းထရန့်ကလိုလားနေပါတယ်ဆွေးနွေးပွဲမှာပြောဆိုဆွေးနွေးရမယ့်စကားတွေနဲ့ပတ်သက်ပြီးထရန့်ဘက်ကတည်တည်ချာချာပြင်ဆင်ထားတာမရှိဘူးလို့ပြောနေတာကိုသူကပယ်ချလိုက်ပါတယ်။ဆီဆိုအာဘေတကယ်စိုးရိမ်နေတာကမြောက်ကိုရီးယားအနာဂတ်နဲ့ပတ်သက်ပြီးတည်တည်ချာချာဂိမ်းဆိုင်ဆွေးနွေးမှုတွေမရှိသေးတာပါ။ပြီးတော့သူ့တိုင်းပြည်ရဲ့အကျိုးစီးပွားကိုကြော်ပြီးကင်ဂျုံအွန်းနဲ့အမေရိကန်တို့နွေးနွေးထွတ်ထွတ်ရှိလာနေမှာကိုလည်းစိုးရိမ်နေပါတယ်။စင်ကာပူဆွေးနွေးပွဲအဆင့်ပြင်ကင်ဂျုံအွန်းကိုအမေရိကန်ကိုဖိတ်ကောင်းဖိတ်မယ်လို့ဒေါ်နယ်ထရန့်ကပြောနေပါတယ်။သူကိုဘယ်နေရာကိုဖိတ်မှလဲလို့မေးတော့အင်မီရိုရောကိုဖိတ်မှပေါ့ခင်ဗျားဘယ်လိုထင်လဲဗျအင်မီရိုမှာသူတို့နှစ်ယောက်သာတွေ့ကြမှာဆိုရင်လူတွေအာယုံဆိုင်စရာမြင်ကွင်းတော့ဖြစ်လာမှာပါကျွန်တော်အောင်တွင်ပါခရော့ဘာလောကနောက်ဆုံးပေါ်ဖန်တီတီထရီမှုတွေနဲ့ဤပညာသတင်းတွေကို click စီစဉ်မှာရှုစားကြအောင်ပါကိုသထွေးနိုင်ကပြောပြမှာပါအမေမှာလုပ်တဲ့ Computex Conference မှာဖုံးပူလာရင်အေးအောင်လုပ်နိုင်တဲ့ပန်ငါပါတဲ့စွန့်ထက်မြတ်တဲ့ဖုံးလုံးကို Asus ကထုတ်ပြလိုက်ပါတယ်ဒီဖုံး screen ကနေပုံရိပ်ကိုတာမန်ဖုံးတွေတဲ့မြန်တဲ့တစ်စက္ကန့်ကို90 frame နှုန်းနဲ့ပြသနိုင်တဲ့အတွက်ဂိမ်းတွေပိုအဆင်ပြေပြေကစားနိုင်မှာဖြစ်ပါတယ်ပန်ငါပေါ်ကို click လုပ်လိုက်တာနဲ့ဖုံးပူလာတာကိုတက်တာသွားအောင်လုပ်နိုင်ပါတယ်ဆိုင်ဘာလုံခြုံရေးပြဿနာကြောင့် Amazon နဲ့ eBay ကသူတို့ရဲ့ထုတ်ကုန် Catalyst Smart ရုပ်တွေကိုလက်လီရောင်းတဲ့ဆိုင်တွေကပြန်သိမ်းတာတွေလုပ်နေပါတယ်2019 February လထုတ် Cloud Pass ကိုသုံးတဲ့တန်းနဲ့ချီတဲ့ရုပ်ပိုင်ရှင်တွေရဲ့တွင်းထားတဲ့အတန်းတွေ online မှာသိမ်းထားတာအကာအကွယ်ပေးထားမှုဆိုပြီးစိုးရိမ်မှုတွေတိုးလာတာကြောင့်အခုလိုလောက်လာတာဖြစ်ပါတယ်ဒီ VR specialist တွေကဓာတ်ပုံတွေကို super wide 180 180 degree မြင်ကွင်းကျယ်နဲ့ရိုက်လို့ရအောင် mobile ဖုန်းတွေနဲ့တွဲသုံးလို့ရတဲ့ပစ္စည်းတစ်ခုကိုတီထွင်လိုက်ပါတယ်
ီးတော့အဲ့ဒီကနေ app တစ်ခုကိုသုံးပြီး360မြင်ကွင်းဗီဒီယိုကိုလည်းဖန်တီးပေးနိုင်ပါတယ်ဒီပစ္စည်းရဲ့ဈေးနှုန်းကတော့ဒေါ်လာ50ပေးရပါမယ်နောက်ဆုံးမှာတော့ဒီတစ်ပတ်မှာထုတ်ပြန်လိုက်တဲ့ပြတင်းပေါက်မပါတဲ့ Emirates လေကြောင်းကပထမတန်းလေယာဉ်အခန်းတစ်ခန်းအကြောင်းပါ Fiber Optics ကင်မရာကရိုက်ကူးထားတဲ့လေယာဉ်ပြင်ဘက်ကရှုဝင်းတွေကိုအတွင်းမှာပြတင်းပေါက်ကနေလှမ်းမြင်ရတဲ့ပုံစံမျိုးအထဲမှာပြန်လုပ်ထားတာပါပုံမြင့်မြင့်နဲ့ပုံမြန်မြန်ပြန်တန်းနိုင်အောင်ပြတင်းပေါက်တွေထားတာကိုတဖြည်းဖြည်းလျှော့သွားဖို့ဒီလေကြောင်းလိုင်းကနေကြိုးစားနေပါတယ်အားကစားသမီးတွေကိုဆက်ရှုစားရအောင်ပါခင်ဗျာအင်္ဂလိပ်ပရီးမီယာလိဂ်မှာတော့လာမယ့် 2019-20 ဘောလုံးရာသီကစပြီးစောင်းရာသီအနောက်ယူကာလသတ်မှတ်ပြီးတော့မှာဖြစ်ပါတယ်သူတို့က February လထဲမှာသတင်းနှစ်ပတ်ကြာနားမှာဖြစ်ပါတယ်အဲ့ဒီအနားရမစခင်တပတ်မှာ၅ပွဲကျင်းပပြီးတော့နောက်တပတ်မှာလည်း၅ပွဲပဲဆက်ပြီးတော့ကစားစီမှာဖြစ်ပါတယ်အဲဒါကြောင့် Germany ပြင်သစ် Italy Spain တို့ကအမှတ်ပေးလိဂ်တွင်နဲ့အင်္ဂလိပ်အမှတ်ပေးပွဲတွေရဲ့ဘောလုံးပြက်ကတင်တွေလည်းပို့ပြီးတော့နှိဆက်လာပါတယ်ဘာဖလာကန်ကြပဲအသင်းတွေကတချို့ကတော့ဒီနေ့ပြိုင်ပွဲအကြိုခြေစမ်းပွဲတွေကစားကြဖို့စီစဉ်ထားကြပါတယ်။ပြီးခဲ့တဲ့လအတွင်းကတူရကီကို2-0နဲ့ရှုံးခဲ့တဲ့အီရန်ကလက်သူဝေးနီးယားနဲ့တွေ့မှာပါ။တခါဆာဒီအရေဗျကတော့ယော်ကင်လော့ဖ်ရဲ့ဂျာမနီနဲ့ခြေစမ်းမှာပါ။ဆာဒီမန်နေဂျာဟွမ်အန်တိုနီယိုပီစီကတော့ဂျာမနီနဲ့ခံရတာဟာသူ့အသင်းတွေတော်တော်ကိုအကျိုးရှိစေမယ်လို့ဆိုပါတယ်။ဘောလုံးလောကအပြောင်းအရွှေ့သတင်းတွေမှာတော့ပြီးခဲ့တဲ့ရာသီကုန်မှာပရီးမီယာလိဂ်ကဆင်းသွားတဲ့ West Bromwich Albion အသင်းက Johnny Evans တရား Leicester City ကိုပြောင်းသွားပါပြီ။မြောက်အလန်လက်ပြေးစဉ် Evans ကဒေါ်လာ40လောက်နဲ့ပြောင်းသွားတာဖြစ်ပြီးတော့ Leicester နဲ့3နှစ်စာချုပ်ချုပ်လိုက်ပါတယ်။ပြီးခဲ့တဲ့က Leicester ကခေါ်ဖို့ကမ်းလှမ်းခဲ့တဲ့ဒေါ်လာသန်း30တဲ့ဆိုင်တော့အများကြီးနည်းသွားပါတယ်။ Leicester Manager Klopp ကတော့အသက်30ရွယ် Evans ကအသင်းကိုကောင်းဆောင်မှုပေးနိုင်တဲ့ကစားသမားကောင်းတစ်ဦးဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။online တင်နေကြတဲ့ဓာတ်ပုံတွေဗီဒီယိုတွေဒါတွေကိုဗမာသွားသိမ်းထားကြမယ်လဲဆိုပြီးတော့တစ်ခါတည်းတော့တွေးမိကြပါပါအဲ့ဒီ data တွေကိုတော့ AI မှာကွန်ပျူတာအခြေကြီးတွေနဲ့သိမ်းကြတာပါဆိုတော့အဲ့ဒီကွန်ပျူတာတွေအလုပ်လုပ်နိုင်ဖို့အတွက်လဲစွရင်ကတတော်ကိုလိုပါတယ်ခုတော့သူတွေတွေကဒါနဲ့ပတ်သက်လို့ပို့ပြီးတော့သက်သာမဲ့နေကိုတွေးထားပါတယ်ဒါကတော့ Scotland က Orkney ကမ်းရိုးတန်းအနီးပင်လယ်ထဲမှာသွားသိမ်းထားတာမျိုးကိုဆိုလိုတာပါကိုဘိုဘိုကဆက်ပြောပြမှာပါFacebook မှာဓာတ်ပုံတင်တာ status တွေ update လုပ်တာနဲ့သခင်နေတင်တာတွေအများအားလုပ်လို့ရှိပါသလားဒီတော့များပြားလာတဲ့အဲ့ဒီတင်တဲ့အချက်လက်တွေကိုသိသိထားဖို့ data center တစ်ခုကိုအသုံးပြုခဲ့ရဖို့ရှိပါတယ်ဒါပေမဲ့အခုတော့ဒီချက်လက်တွေအားလုံးရေအောက်ထဲမှာသိသိသွားဖို့အချိန်နေဖြစ်လာပါပြီ Scotland နားက Oakley Johnson မှာနည်းပညာကုမ္ပဏီကြီးဖြစ်တဲ့ Microsoft ကနေပြီးအဲ့ဒါကိုစပြီးကောင်တယ်ဖော်နေပါပြီdata center ကိုရေအောက်ထဲချဖို့လုပ်နေတဲ့နေရာကိုသွားနေတာပါ data center ကိုရေအောက်မှာဘာလို့သွားထားတာပါလဲ These are cool data centers in water than on land data center ကိုကုန်းပေါ်မှာထားရတဲ့ရေထဲမှာထားတာကအေးနေအောင်ထားဖို့ပိုလွယ်ပါတယ်ဒါကြောင့်ရေထဲမှာထားမယ်ဆိုရင်အရင်တည်းစွမ်းအင်တွေအများကြီးရှော့သုံးလို့လည်းရပါတယ်ဒီကိစ္စသာအောင်မြင်ရင် data center တွေကိုရက်90အတွင်းကဘာနှံ့မှာမြန်မြန်ဆန်ဆန်ထားသွားနိုင်တော့မှာပါရေအောက်ကိုလျှက်စစ်ကြိုးသွဲတန်းထားပြီးတော့ဒီ data center နဲ့ကုန်းပေါ်ကပိုချေပြက်တဲ့ internet ကွန်ရက်နဲ့ခိတ်ဆက်ပေးထားတာဖြစ်ပါတယ်။ဒီစီမံကိန်းကို Orkney မှာလုပ်ဖို့ရွေးချယ်ရတာကပြန်လဲပြေဖြိုးမဲ့စွမ်းရင်ဖြစ်တဲ့လေနဲ့ပင်လဲရေလှိုင်းတွေကနေလက်စစ်စွမ်းရင်ထုတ်လုပ်တဲ့နေရာမှာရှေ့ဆောင်လမ်းပြဖြစ်နေလို့ပါ။ Orkney's produced over 2012ခုနှစ်ကစပြီး Orkney မှာပြေဖြိုးမဲ့စွမ်းရင်ကနေလက်စစ်စွမ်းရင်120ရာခိုင်နှုန်းကျော်ထုတ်လုပ်ပေးခဲ့ပါတယ်။ဒီလိုစီမံကိန်းမျိုးကို Orkney မှာလုပ်ရတာကဒီစီမံကိန်းကလည်းပြေဖြိုးမဲ့စွမ်းရင်အဓိကအသုံးပြုတဲ့စီမံကိန်းတစ်ခုဖြစ်လာပါမယ်။ data center ကိုသမုဒ္ဒရာချန်ပီယံအောက်ရောက်အောင်တဖြည်းဖြည်းနဲ့ချပေးနေတာပါ။ပြီးတော့ကုန်းဘော်ကထိန်းချုပ်တဲ့နေရာကလည်းအဲ့ဒီကိုလျှက်စစ်လွှတ်ဖို့အသင့်ပြင်ထားပါတယ်။လာမယ့်9နှစ်အတွင်းမှာ Microsoft ကနေဒီ data center ကိုထိန်းသိမ်းစောင့်ကြည့်ပေးသွားမှာပါ။ဒီ data center ဟာအနာဂတ်မှာချက်လက်တွေသိမ်းဖို့နေရာဖြစ်လာမှာဖြစ်ပြီးငါးတွေအတွက်လည်းစိတ်ဝင်စားစရာနေရာတစ်ခုဖြစ်လာနိုင်ပါတယ်။ဒီစီမှာပါရနောက်ဆုံးအသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcbabies.com မှာသွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်ခင်ဗျာ။အဲဒီမှာသတင်းတွေအပြင်အသံလွှင့်စီစဉ်တွေနဲ့အထူးစီစဉ်တွေကိုလည်းတစူးတစီနဲ့ပေါ်ပြပေးထားပါတယ်။ဒီလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရွှင်လန်းကြပါစေခင်ဗျာ။
Thank you.